မိတ်ဆွေကအိမ်မြန်ပြောင်းဖို့လွယ်နေပြီလားဒါဆိုရင်တော့တောင်းကလာပါမျိုးနေမှာရှိတဲ့ဘီနီကွန်လိုတိုက်တဲ့လေးနဲ့မိတ်ဆက်ပေးသွားမှာပဲဒီကွန်လိုလေးကတောင်းကလာပါမျိုးနဲ့တန်သူမာလန်နီနာမှာတည်ရှိပြီးတော့ကျွန်တော်တို့ price tag ကနေပြီးတော့ဇန်နဝါရီလ17ရက်နေ့ကနေ18ရက်နေ့ထိ open house ပြုလုပ်သွားပေးမှာလည်းဖြစ်ပါတယ်ဒီကလာတွင်းမှာလာရောက်ဝယ်ယူမဲ့ကာဆာမာတွေအတွက်အထူး promotion တွေလည်းစီစဉ်ထားပါတယ်အားလုံးပဲမင်္ဂလာပါ price tag ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုလေးမှာတော့တန်တုမာလန်နီးနားမှာတည်ရှိတဲ့အဲ့ရနေဝင်လာရင်တော့မှ10မိနစ်တောင်လမ်းမလျှောက်ရတဲ့အကွာအဝေးမှာတည်ရှိတဲ့65ရာခိုင်နှုန်းခန့်ဆောက်လုပ်ပြီးစီးနေပြီဖြစ်တဲ့မီနီကွန်လိုတိုက်တဲ့လေးကို house store လို့အနေနဲ့လိုက်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီဗီဒီယိုဆုံးထိကြည့်လိုက်ရအောင်ကျွန်တော်နဲ့အတူအိမ်တွင်းမိုင်းလေးကိုလက်ရအောင်ဒီကွန်လိုလေးကတောင်းကလာပါမျိုးနဲ့အတားကလန်နဲ့ဈေးကလမ်းထောင်မှာတည်ရှိတာဖြစ်ပြီးတော့ခန်းကျယ်ဝန်းကတော့18ပေ54ပေကျယ်ဝန်းမှာလည်းဖြစ်ပါတယ်ဒါအပြင်24 hour လက်စားပေးပါဝင်တာဖြစ်တဲ့အတွက်ကြောင့်လူချင်းမျိုးတို့အတွက်လည်းအများစွာအဆင်ပြေချောမွေ့စေမှာလည်းဖြစ်ပါတယ်အခန်းထဲမှာ master bedroom တစ်ခန်းပြင် fully decorated ပါထည့်သွင်းပေးထားမှာလည်းဖြစ်ပါတယ်ဒီဘက်လည်းမှာကာယံထားတဲ့ထက်လက်တိုက်တွေမရှိတာလေဒီကွန်လိုလေးရဲ့အားသာချက်တစ်ခုပါပဲဗျဒါကြောင့်လူချင်းမင်းအနေနဲ့အခန်းတိုင်းနေရာတိုင်းကနေပြီးတော့ရန်ကုန်မြို့ပြရဲ့အလှပကိုအပြည့်အဝခံစားရရှိနိုင်မှာလည်းဖြစ်ပါတယ်ဈေးတော့ကလည်း3900ဝန်းကျင်နဲ့စတင်မှာဖြစ်ပြီးဖုန်းလုံးနဲ့လည်းဗန်နဲ့ချိတ်ဆက်ပြီးဝယ်ယူနိုင်ပါသေးတယ်ဘယ်လောက်မိုက်လဲဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတော့လည်းကျေးဇူးတင်ပါတယ်ဒီကွန်လိုလေးကိုစိတ်ဝင်စားလို့လူကြီးမင်းနဲ့ဝယ်ယူခြင်းလေးပြီးဆိုရင်တော့ဒီ open house color တွဲမှာပဲကျွန်တော်တို့ price tag ကိုဆက်သွယ်ပြီးတော့ဝယ်ယူအတွက်အကြံပြုချင်ပါတယ်ဘာလို့လဲဆိုတော့အရှိမချင်းညာဝါခဲ့တယ်လို့ပဲ true promotion တွေရှိတာအတွက်ကြောင့်ပါအချိန်ဆိုင်မနေပဲနဲ့ကျွန်တော်တို့ price tag ကိုဆက်သွယ်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့ price tag ကလည်းလူကြီးမင်းတို့ကိုအကောင်းဆုံးဝန်ဆောင်မှုတွေပေးဖို့အတွက်စောင့်မျှော်နေပါမယ် price tag your trusted partner